အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ရန်ကုန် Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ Channel ကနေဒီကနေ့တင်ဆက်ပေးမှာကတော့ Chat GPT ကိုဖုန်းနဲ့အလွယ်တကူအသုံးပြုနည်းလေးပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ဖုန်းထဲမှာရှိတဲ့ Google ထဲကိုဝင်ရပါမယ်ပြီးရင်တော့အပေါ်ကဘားလေးမှာ Chat GPT လို့ရေးပြီးတော့ရှာလိုက်ပါမယ်Okayဒီလိုလေးပေါ်လာရင်တော့အပေါ်ဆုံးက Open AI ဆိုတာလေးကိုနှိပ်ရပါမယ်ဒီလိုလေးပေါ်လာပြီဆိုရင် Try Chat GPT ဆိုတဲ့စာလေးကိုနှိပ်လိုက်ပါမယ်ကျွန်တော်တို့ကအခုမှအကောင့်စဖွင့်မှာဆိုတော့ Sign Up ဆိုတဲ့စာလေးကိုနှိပ်ရပါမယ်ဒီအဆင့်ရောက်ပြီဆိုရင်ကျွန်တော်တို့ရဲ့ Gmail အကောင့်ကိုထည့်ရပါမယ်ပြီးရင်တော့ password ထည့်ရပါမယ်ကဏ္ဍရှစ်လုံးပြည့်အောင်ထည့်ပေးရပါမယ်ဒါပြီးရင်တော့နာမည်ရယ်မွေးနေ့ရယ်ထည့်ပေးရပါမယ်ဒါပြီးရင်တော့ဖုန်းနံပါတ်ထည့်ပေးရပါမယ်3ညမထည့်ပဲ6ကနေစပြီးတော့ထည့်ပေးရပါမယ်မက်ဆေ့ရောက်ပြီလားလို့ notify ဘားလေးကိုဆွဲချကြည့်လိုက်ပါမယ်ရောက်လာပါပြီကုတ်နံပါတ်ကဏ္ဍ6လုံးကိုမှတ်ထားပါပြီးရင်တော့အောက်က၄လောင်းကွက်လေးထဲမှာထည့်ပေးရပါမယ်ကျွန်တော်တို့ရဲ့ရန်ကုန် Insight Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ကြပါဦးနော်ဒါဆိုရင်တော့သုံးလို့ရပါပြီကြိုက်တာမေးကြိုက်တာရေးခိုင်းလို့ရပါပြီကျွန်တော်ကပုံမြင်တစ်ပုတ်စမ်းရေးခိုင်းကြည့်မယ်ပြီးရင်တော့မြန်မာလိုအသုံးပြုနည်းလေးပြောပြပေးပါမယ်အဓိကမြန်မာလိုအသုံးပြုနည်းကိုပြပေးမှာဖြစ်တဲ့အတွက် Google Translate ထဲကိုသွားပါမယ်ဒီနေရာမှာကိုမေးချင်တာကိုမြန်မာလိုရေးလိုက်ပါသူကအဲ့ဒါကိုအင်္ဂလိပ်လိုပြောင်းရေးပေးပါလိမ့်မယ်အဲ့ဒီအင်္ဂလိပ်စာလေးကို copy ယူပြီး Chat GPT မှာသွားမေးရမှာပါပြီးရင်တော့ Chat GPT ထဲသွားပြီး copy ယူလာတဲ့စာလေးကိုခြာရေးလိုက်ပါမယ်ပြီးရင်တော့ Enter ခောက်လိုက်ပေါ့ဒါဆိုရင်သူကစပြီးဖြည့်ပေးပါလိမ့်မယ်သူကအင်္ဂလိပ်လိုပြန်ဖြေပေးတာဖြစ်တဲ့အတွက်အဲ့ဒီစာကို copy ယူပြီး Google Translate ထဲကိုသွားပြီးမြန်မာလိုဘာသာပြန်လိုက်ပါမယ်အစောကအင်္ဂလိပ်လိုရွေးထားတာကိုဘာမီကိုပြန်ရွေးပေးရပါမယ်ပြီးပါပြီဒါဆိုရင်မြန်မာလိုဖတ်လို့ရသွားပြီကိုသိချင်တာတွေအကုန်လုံးကိုဒီလိုလေးလိုက်လုပ်ပြီးမေးလို့ရတယ်နော်ကျွန်တော်တို့ရဲ့ရန်ကုန် Insight Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ကြပါဦးနော်